ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်28ရက်4လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောငရဲမီနှိမ့်သက်နီးတရားတော်ဟောတဲ့တရားလုံးကြီးလို့သိချာရှိတော်သိချာဒီတိုင်းသာဒီယုံကြည်ရတာပြန်လာပါဘယ်ပညာလည်းအဲ့ဒီနေရာကိုတစ်ခါတည်းနဲ့စိုက်ခဏကွာရရတဲ့နေရာရှင်ရှင်တဲ့နေရာစိုက်စိုက်တဲ့နေရာကိုပညာတက်အောင်ပရမရှိတဲ့နေရာတက်အောင်ပေါ်နေတာဘာသာတက်အောင်ရှိအောင်နော်အဲ့ဒါသရပညာကိုမြင်းနေအောင်ဖြစ်ဖြစ်ရှိတဲ့သူတွဲလို့ပါနော်ဝရိယနာမရီနဲ့ဖြစ်ဖြစ်ရှိတဲ့ရှင်ကိုတွဲတော့တတိယဘုရားမှာမဟာရှင်နဲ့သရဏေပညာပါလို့ရမယ်ကုသကုသပြီဆိုဖြစ်ဖြစ်ရှိတဲ့ရှင်လောက်ပါကင်ကိန်းတို့ရေးချမှနော်သရဏေယဉ်ကျေးတာဘုရားတော်မှာဟုတ်တယ်ပညာကဟုတ်ဖြစ်ဖြစ်ရှိကိုဖြစ်ပြီးတဲ့အမှန်မဲလို့သိအောင်ပညာလိုက်တယ်သရဏေယဉ်ကျေးပညာရှိပြီဝရိယနဲ့ဗမာရိကိုလည်းကြီးနေအောင်တော့ဝရိယလည်းမလွန်ကြီးနဲ့လွန်ရင်စိတ်ဥဒ္ဒစ္စပဲကြီးဗမာရိလွန်လိုက်ချင်းငါကြီးတဲ့ပဲသွားတယ်ထိနာမိတ်တော့ပဲသွားဒါကြောင့်ဝရိယနဲ့ဗမာရိကိုလည်းကြီးမြောင်လွတ်ပါလို့ဆိုတာတတိပြလိုက်တယ်ဉာဏ်တရားသိပလားဆိုတာပါနေပါလားသရဏပညာသရဏပညာဝရိယနဲ့ဗမာရိကကြီးနေတော့သူတို့နှစ်ဆုံးပေါ့ဗျာ။သရဉာဏ်ကံဝရိယရမရိတုသာညင်းညောင်ဖြစ်ဖြစ်ရှိတဲ့သူကိုလွတ်ကြပါလို့နောက်ကတော့မှလည်းသတိပေးလိုက်တယ်နော်။ဒါလုံးပင်ပေးနေတာလို့မှတ်ရမယ်။အလုံးပင်ပေးနေတာမင်းတို့လည်းဒီတိုင်းပေါ့နော်။သရဏပညာညင်းညောင်လို့ဖြစ်ဖြစ်ရှိတဲ့သူကိုလွတ်ပြီ။ဝရိယရမရိတော့ညောင်ကညောင်တော့မနှစီရောမနှကောင်ကိုကျိုးဆုံးကြိမ်မောင်းတယ်ဘယ်တော့မှမနှောင်မတခုရတော့မနှမရတော့ပြစ်ပြီးသွားတယ်ဘာသာနာအင်္ဂလိပ်ညိတာလို့ခေါ်သည်တပ်ပိန်ကလေးနဲ့ပြင်းငိမ့်ကလေးသာလို့သုံးကညင်းညောင်တော့ဖြစ်ဖြစ်ရှိတယ်ပမာရင်ငင်းနဲ့ဝရိယင်ကလေးကိုညင်းညောင်တော့နော်တတိယကိုပဲကာလမှာမလျှော့နဲ့ဆိုတော့အင်းနေငါးဝတ်ရှိတယ်။အဲဒါပဲမနေ့ကရဟန်းကမေးတာမပုံသေးဘူး။လက်ပြီးနေကြီးညာကပြရတော့ခန္ဓာခန္ဓာဆိုတဲ့ရှင်းပြပါဦးဗျာ။ခန္ဓာကြရကွာယုတ်တရားတွေနဲ့အစုကြီးယုတ်ဆိုတာတခုတည်းခန္ဓာဆိုတော့အစုယုတ်အစုကြီးกว่าဒါကြောင့်ယုတ်ကိုခန္ဓာလို့ခေါ်တယ်ယူပက်ခန္ဓာယူပက်ကယုတ်ခန္ဓာကအစုယုတ်အစုကြီးกว่าဘောကြရယုတ်ဆိုတာအစုကြီးနေတာသက္ကလဒါတက္ကလစုနေတာပေါင်းစုဝေဒနာရောဝေဒနာဝေဒနာပဲကွာခန္ဓာရောဘုရားဝေဒနာ ਦੀ စုမြေအတိတ်ကအားလည်းဝေဒနာပဲသစ္စာဘာနာဝေဒနာပဲအနာကလည်းဝေဒနာပဲယခုရှိတယ်လည်းဝေဒနာပဲအဲ့ဒီလိုဒါကြောင့်ဝေဒနာကကိုဝေဒနာလို့လည်းမဆိုဘူးတဲ့ခန္ဓာအတိတ်ဖြစ်ကွာအနာကတူပါစုပေါင်းခေါ်တဲ့နာမည်ကွာခန္ဓာဆိုတဲ့စုပေါင်းခေါ်တဲ့နာမည်အတိတ်ကဝေဒနာတွေဖြစ်ခဲ့နာရောဝေဒနာဒီချက်ချလိုက်တော့အမှုကြီးပြန်ပေါ့ခဲ့အဲ့ဒါကြောင့်ဝေဒနာရမရဘူးခန္ဓာပါထဲလိုက်တယ်နော်ပညာသို့ဒီပဲတဲ့ဒီစပံကာလအတိတ်ကာလအနာဂတ်ကာလတွေပညာအဲ့ဒါပညာတွေခုရဲ့အကုန်မဲ့ပေါ့ပေါ်တော့ခုရဲ့ပေါ့ဗျာခေါ်တဲ့နာမကတော့အပေါင်းစုနာမခေါ်တာဒါကြောင့်ပညာရမရဘူးခန္ဓာလို့ထက်ပြီးနော်ပညာခန္ဓာဆိုတော့ရှင်းတော့လားရှင်းပါဘူးနော်ဝိညာဉ်ခန္ဓာဟုတ်ကဲ့ဝိညာဉ်ခန္ဓာစိတ်
အတိတ်ကလည်းဒီအချိန်မျိုးဖြစ်တယ်ပေါ့ပြစ္ဆေဘာနာဒီစိတ်ပဲအနာကလည်းဒီစိတ်ပဲတဲ့စိတ်တွေခုပြရခန္ဓာကြီးပဲအစုကြီးပဲအဲ့ဒီအကုန်စုပြီးခေါ်တဲ့ခေါ်တော့ကြောင့်ဝိညာဉ်နဲ့မရဘူးဝိညာဉ်နဲ့ခန္ဓာလို့ခေါ်လိုက်ပါဆိုတော့ရှင်းပါဦးလားရှင်းပါပြီ။အာတိတ်နာကပြစ္ဆေဘာစုတယ်လို့ခန္ဓာခေါ်ရတာဟုတ်ခန္ဓာမခေါ်ခန္ဓာရှင်းရင်ခန္ဓာရှိတဲ့အခါကျတော့ပြစ္ဆေဘာတည့်ရှိပါမှာပါတို့ကခန္ဓာခေါ်ခြင်းကြောင့်မေးလို့ခန္ဓာဆိုတာစုပေါင်းခေါ်တယ်နော်အဲဒီအားတဲ့ကရှင်းပါပြီတပည့်တော်ကခုမေးရည်လို့ဆိုမေးကြတော့သက္ကာယဒိဋ္ဌိဆိုတာဘာခေါ်ပါလဲသက္ကာယဒိဋ္ဌိဆိုတာဘာခေါ်ပါလို့လို့ယန်းကမေးလိုက်ဘာလဲယခုရှိနေခန္ဓာကြီးကသက်္ကာယလို့မှတ်လိုက်တာပေါ့ဓာကြီးကိုကြားနေပြီးကြာနာကိုငါအရှင်းနေတော့ဒိဋ္ဌိပေါ်ပေါ်လာအနန္တဘာဘာခေါ်ကြမလဲသက်္ကာယအဲ့ဒါကြီးကိုငါကိုငါမှာလို့ဒိဋ္ဌိကဝင်ထန်လိုက်တော့ဒိဋ္ဌိဖြစ်ဒါနဲ့သက်္ကာယနဲ့အမြင်မှားတဲ့ပုံမှာသက်္ကာယဒိဋ္ဌိရှင်းမလားအနာဘာဆိုတော့သူဤတက်တက်ဆိုဘယ်လိုခေါ်ကြပါ့။သူ့ကိုပဲနာပဲဝေဒနာနာပဲနာခံကြတာပဲနာမှတ်တာပဲဆိုနာဘောင်မရောဘူး။မရောပါဘူး။အဲဒီရောရောဒိဋ္ဌိဖြစ်ပါလား။အဲပေါင်းလိုက်တော့သက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိသွားဖြစ်တယ်မရောရင်ဘာမှဖြစ်ဘူး။ရှင်းကြမရောရင်ဘာဖြစ်တော့ခန္ဓာနဲ့ဒိဋ္ဌိနဲ့မရောရှင်းနော်နောက်ပါတရားဓမ္မတွေပါတယ်နော်ခန္ဓာနဲ့ဒိဋ္ဌိနဲ့မရောဘူးဒိဋ္ဌိဆိုတာကခန္ဓာဆိုရုံနေတာကျွတ်တော့တော့တော့ရောဟုတ်လားနာမည်တည်းဆိုတော့ဉာဏ်စိတ်ကငါပဲနေရောဘူးလားဟုတ်ပါဘူးဒါဆိုဉာဏ်စိတ်ကမြန်တာဘူးတရားဓမ္မတွေကငါကောင်းရောလိုက်ငါပဲဆိုငါလည်းဒိဋ္ဌိဖြစ်ဉာဏ်စိတ်ကတက်တယ်ဟုတ်လားနာရပွားရတဲ့ခါကျဘာနဲ့ခါကျလဲ။သက္ကာယတိ။သက္ကာယတိပွားဖြစ်။ဘုရားတံဘာဖြစ်လို့ဖြစ်တာ။ရောရောလို့။နာဂရဓမ္မတွေဘာဖြစ်လို့သက္ကာယတိဖြစ်တာ။ရောရော။အဲ့တော့ဒီလိုရောတာသက္ကာယတိဖြစ်တာ။ဘွာ။အဲ့ဒီဟာကဘယ်လိုပုဂ္ဂိုလ်လုံးနဲ့မဲရခါကျတော့။အရိယာပုဂ္ဂိုလ်များမဖူးတွေ့ရတဲ့ပုဂ္ဂိုလ်အရိယပုဂ္ဂိုလ်များအဆုံးမနာမခံရတဲ့ပုဂ္ဂိုလ်မှာဖြစ်တာပါကွာနော်အရိယပုဂ္ဂိုလ်မဖူးတွေ့ရတဲ့ပုဂ္ဂိုလ်အရိယနာအတ္တအရိယဓမ္မအခေါ်ပြီးတော့အရိယဓမ္မတွေတရားမသိတဲ့ပုဂ္ဂိုလ်သူတော်ကောင်းကမပေါင်းတဲ့ပုဂ္ဂိုလ်သူတော်ကောင်းတရားမသိတဲ့ပုဂ္ဂိုလ်ဖြစ်တာပါရှင်းလားရောင်းနဲ့မောင်းတဲ့ပုဂ္ဂိုလ်မှာပါဖြစ်တော့တက္ကာဒိဋ္ဌိဖြစ်နော်ရောင်းနဲ့မောင်းတဲ့ပုဂ္ဂိုလ်ပါဖြစ်ကြအဲ့ဒီဒိဋ္ဌိရှိနေလို့ရှင်ခဏတော့မှန်တယ်ဘယ်တော့မှနိဗ္ဗာန်မရမှန်တယ်ဘယ်တော့မှနိဗ္ဗာန်မရဒီဒိဋ္ဌိမပြုတ်ဘူးနော်အဲ့ဒါအာတတရားရမ်းမှာဒိဋ္ဌိတော်ပေါ်ရောနေလို့ရှိရင်ဘယ်တော့မှနိဗ္ဗာန်မရနိုင်ဘူး။ဒါပြည့်လို့မရကြုံးလို့မဲတယ်ဆရာသမီးကခေါ်လိုက်တယ်။ဒိဋ္ဌိကမဉ္ဇဏ်ပဉ္စံရဖို့ကိုမောင်းတာပြတာ။တတရားကဒါရဒါဒိဋ္ဌိရတာ။အဲ့တော့မင်းကမရောရှိနေ။ရှုတဲ့ကမရောရှိနေပြောတဲ့ကသိကမရှိဘူး။ဉာဏ်နားလဲ။ရှိတဲ့ခါဟာမရရှိဘူး။ဒါကတော့ငါနေနေခုမြင်နေဆိုတော့ပြောင်းလာတယ်။ဒါကမှဒါပြောမယ်။သင်စစ်တော့ပြန်မြင်တာကမြင်စိတ်ကမြင်တာ။မာရမြင်တာတော့ဟုတ်ဘူး။ဟုတ်ကဲ့။ကြားရတယ်။မြင်စိတ်ကကြားစိတ်ကမာရကြားတာ။ဟုတ်ကဲ့။မာရမကြားပါဘူးနော်။မာရဒိဋ္ဌိ။ဒိဋ္ဌိကမကြားပါဘူး။သာပြန်လဲသာသိကသာငါသာတယ်ဆိုတော့ပြန်ရောလို့ရှင်းကြမ
တော့နေတဲ့ရရရနေဆိုတာလဲရရရနေကရတာဒုက္ခစိတ်ကရရတယ်နော်။နိုင်ရတာလို့ဆိုတဲ့ဥစ္စာဟာခဏလေးပေါင်းကြောမရောနဲ့ရင်တက်တာရတယ်ဖြစ်တယ်ဒိဋ္ဌိမဖြစ်ဘူး။ရောလိုက်ရင်တက်တာရတယ်ဒိဋ္ဌိသွားဖြစ်တယ်ဆိုတော့မှတ်လိုက်ပါ။ကောင်းပြီဒါဖြင့်တက်တာရတယ်ဘယ်လိုဖြစ်ပါလိမ့်မလို့ဆိုတော့ဘုရားတရားမနာတဲ့ပုဂ္ဂိုလ်ဖြစ်တာကွာ။တရားကဖြစ်လိုက်ဘုရားတရားမနာတဲ့ပုဂ္ဂိုလ်ဘုရားကောင်းလေးဆိုသမားကမလန်းနာတဲ့ပုဂ္ဂိုလ်မကြောက်တဲ့ပုဂ္ဂိုလ်မှဖြစ်တာဆိုတော့ဒီဓမ္မတွေကဒီလိုပိုင်ရမောင်းတို့ကတော့ဉာဏ်နဲ့ဉာဏ်စိတ်ကဉာဏ်ကြားရတယ်ကြားစိတ်ကပါရတယ်ရစိတ်ကရတာပဲယူရတယ်ယူစိတ်ကယူတာပဲစိတ်တယ်စိတ်ကယူတာပဲလောဘစိတ်တယ်လောဘစိတ်သက်သက်ဖြစ်တာပဲငါနဲ့ဘာမှမဆိုင်ဘူးငါဒီထဲစုပ်ဖို့မလိုဘူးလို့သိထားတယ်အဲ့တော့ဘယ်နာရီတဲ့ပုဂ္ဂိုလ်ကိုရှင်းပါလဲသဘောပါကြအကယ်၍ဒီသွားပြီးကြတာအပြောရင်ရောလို့သိချင်မှာပါအထင်မှရောရင်ငါဘာမှမဟုတ်ထင်မှရောရင်အဲ့ဒါတော့ခင်အပင်လေးပါရောက်ပြီရှင်းကြပါလားရှင်းပါပြီဒါပြန်အပြောတော့ပြောကြအထင်တော့မထင်ကြနဲ့ဆိုတော့ကန့်ကွက်လိုက်နော်ဘုရားဗျာနာရီတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်။ယုံမှလို့ငါလို့ခင်နေဘုရားကောင်ကိုလွားနာနာခိုင်းမှာယုတ်ကလို့ကုန်ဟုတ်လားနာလို့တော့ပါသေးနာနာပါလားယုတ်ကအလုကမရှင်းကြလားနာနာပါလားယုတ်ကဘာလို့ဒီလိုလုံးဝခိုင်းမှန်းတဲ့အလုကမပဲရှိခိုင်းမှန်းတာလုကမယုတ်နာယုတ်တယ်ဘောပါကဘုရားတရားရှိသေးလားမရှိပါဘူးတဲ့ခိုင်းမှန်းတယ်အလုကမယုတ်ဒါပဲရှိပါတယ်လို့အသေးစိတ်ကြောက်မှတ်ပါကောင်းကြီးလာတဲ့သက္ကရိတိကပြီးတယ်တဲ့အကယ်ဒီကရည်ဒီလိုအကောင်းဆုံးတဲ့လူကအတူတူပဲခြင်းနေတယ်လေနိုင်မကွယ်ဘူးနော်ဘာနိုင်မကွယ်ဘူးခိုင်းမှာကနံသက်သက်ပဲလူကမှာသူကဟောဒီကနေ့ကူပေါင်းပြီးကြတာသွားချန်တာကြတာပြောချက်ခုကြတာအနံကခိုင်းတော့ရုပ်ကလူကမှာအပြင်နံကပြောခိုင်းတဲ့ရုပ်ကအပန်းထွက်တာနံကပြောခိုင်းတဲ့ရုပ်ကနံဆိုင်ရတဲ့စိတ်ကြောင့်ပါဖြစ်တာပေါ့။ဟုတ်လားဆိုင်ရတဲ့စိတ်ကြောင့်မှန်ပါဘူး။ဆိုင်ဖြစ်တာလောကလက်ခံတယ်။နော်။နောက်ပါရဟန္တာတွေဒီတိုင်းမှတ်ထား။နော်။အမှန်တရားရှိပါလားဆိုတော့တက္ကရာတိပါသေးရဲ့လား။မှန်ပါဘူး။မပါတော့ဘူး။ကောင်းပြီ။ဒါပြန်တက္ကရာနဲ့ဒိဋ္ဌိယနေ့ညာကွဲတော့ပြီ။တက္ကရာကယုံနာကိုဆိုတယ်။ဒိဋ္ဌိကငါထင်လိုက်မှဒိဋ္ဌိဖြစ်တယ်ဘောပါရအဲ့ဒါကြရတဲ့ခုအတိအချင်းပြုတ်ပြီဆိုတော့ပွားပြီးပြုတ်တာပါကောင်းတယ်ဒါကအသိဉာဏ်နဲ့ပြုတ်တာတရားနာရင်ပြုတ်ပါလားတရားနာရင်ပြုတ်ပါလားနော်ရှုပွားပြီးပြုတ်တာပါကောင်းတယ်နော်ရှုပွားပြုတ်တော့ဘုရားလောဘစိတ်ကလေးပေါ်အဲ့သူကဘာလဲဟုတ်လားအဲ့သူလည်းဘုရားပေါ်တဲ့ဧည့်သည်ပဲကြည်နေရမတန်တာဖြစ်ဖြစ်ပြီးပြတ်သွားတာဒီကြတော့တက္ကရာကြီးဝန်နိုင်ရဲ့လားငါဟုတ်တယ်လားငါဟုတ်တာငါဟုတ်တော့ဘူးတက္ကရာငါဟုတ်တာမဟုတ်လို့ကိုရှင်ကပေါ်ပြီးကိုရှင်ကပြောက်သွားတော့အဲ့ဒီတော့ကနေတော့မှအော်ဧည့်သည်တယောက်လာပြီးဧည့်သည်တယောက်သိသွားတာကိုရှင်းကြလားအဲ့ဒါတည်းပေါ်လာပြီဆိုနာနဲ့ပါတိုင်းဘာမှမဆိုင်ဘာသာဆိုင်လေးအဲ့ဒါတည်းဆိုတဲ့ဥစ္စာလောကဖြစ်ကမနှုတ်အမြဲရှိနေတာကအခုကျုပ်ရင်းမြန်မာပေါ်လာတာလားဒီကျုပ်ရဲ့ရောင်ချင်ချိန်လေးတိုက်တာနဲ့ပေါ်လာတာကဘာမှမဆိုင်ရဲ့ဆိုတဲ့လောကလေးဟာ
ဘုမပေါ်တာဒါနဲ့အင်္ဂလာအဲ့ဒါလားမေးအဲ့ဒါလေးတရားဝန်ရရတာနောက်ကြတယ်အရမရနော်ဒီအဲ့ဒါလေးကဲနည်းနည်းနေပါလို့ပြောလို့ရတယ်ဘုရားဖြစ်ပြီးပြတ်ပါတာမြတ်ဘူးဒါရီပေါ်တာလေဆရာငါ့ကဖြစ်เสียလေးကြမ်းစီပေါ်တာဒါလေးတွေပေါ်တော့ဟုတ်လားအနာမိတွေကအချုံးကြတယ်။ဒေါ်လာတွေပေါ်လာ။အင်းဒေရာအဲ့ဒေရာမေးတယ်။အဲ့ဒေရာကြီးနေပါလားစောင့်နေတာ။ကြီးနေဒီနေရာကမပင်တော့ဘူး။အဲ့ဒီတော့မိမိနဲ့မဆိုင်ပါလား။အဲ့ဒေတယောက်လားအဲ့ဒေတယောက်သေးတာပါလားလို့ပေါ်လိုက်လို့ဖြစ်ရင်သိပြုတ်ခပ်ပါ။ပြုတ်ပြုတ်လား။အဲ့ဒေရာဒိဋ္ဌိတော့ဒိဋ္ဌိဒိဋ္ဌိပါလား။ဘုရားနာပြည့်စေကမ္မဘောကမ္မဘောပြည့်စေဇာတိဆိုပြီးအပယ်ဇာတိတွေအပယ်ပရိသေတွေဇာတိရယ်မှန်ပါပါဩော်ဒါဖြင့်ဧည့်သည်လေးပေါ်လာပြီဧည့်သည်လေးပြတ်သွားတာကိုအများရန်ရှိပြန်မှန်ပါအခုတန်လျာလေးရှိလာတယ်တန်လျာရှိတယ်ဆိုတာမောဟနော်ဒါလေးပေါ်လာတာကဒီကြောင့်လည်းမှာပါဒီပြည့်ခင်းရတော့တိုက်ပြီးပြတ်ပါဘူးဆိုင်နေတယ်ဘုရားပြောပြတ်ပါဒါကပေါ်လာတာကြောင်းမြန်မာပေါ်လာတာငါကဘုရားတည်းရှိနေတာလားအဲ့ဒါတကယ်ဟုတ်လားဒါလေးစောင့်ကြည့်လိုက်တော့ဘယ်နဲ့ဖြစ်သွားလဲဖြစ်သွားတယ်ဟုတ်တယ်အဲ့ဒါလေးအခုကျန်းတဲ့ဆန်နဲ့လာတယ်အဲ့ဒါဒီလေးသိသွားတယ်လို့မတင်သိနေမှတ်လိုက်မှတ်တမ်းနဲ့မှတ်လိုက်ပြီးသွားရှင်းကြအဲ့ဒါမှခိုင်းနေတာပါအဲ့ဒါသူခိုင်းနေတာအဲ့ဒါနဲ့ချင်းအဲ့ဒါကြီးအင်းလေးရှုဆိုတာပြောတာအင်းလေးဆိုတာဖြစ်စေမသိကူကသူများတယ်မြဲလို့အင်းလေးလို့ခေါ်တာပါဆင်းချက်သူလည်းမြဲတော့မြဲတာမဟုတ်ဘူးသူများတဲ့အချိန်ညားတဲ့ခန္ဓာကိုယ်တော့မြားဘူးလားမြားရှင်စိတ်ဆိုင်စိတ်ကလေးကတော့အဲ့နေတော့ဖြစ်နေတာတခါပြောရင်လည်းဖြစ်နေတာအင်းလေးမလာရင်သူ့ရှုပေးအဲ့ဒါမလာရင်သူ့ရှုပေးပါရမလားအဲ့ဒါမလာရင်ပါရှိကြမယ်ကဲအဲ့ဒါလည်းဥပါရှိတာအဲ့ဒါလည်းငြိကြရစိတ်ခဏခါဒီနှစ်ခုမှာတော့ကျန်တာဧည့်တယ်စိတ်ကြိုက်စိတ်မှာတော့ကျန်တဲ့စိတ်ပါစိတ်ပေါ်ပေါ်ပါခေါ်ကြအဲ့ဒါလာတိုင်းလာတိုင်းနဲ့မင်းကအဲ့ဒါလေးလာပြီးအဲ့ဒါလေးသိသွားတာအဲ့ဒါလေးပေါ်ပြီးအဲ့ဒါလေးပြတ်သွားတာဒီလိုရှိလိုက်တော့နာရင်းနာရင်းရှိပြီတော့ငါနာတော့ဆက်ရှိသေးရဲ့မရှိတော့ဘူးအဲ့ဒီအရဘောဟိတ္တကဖြစ်နေတော့ကောင်းတယ်နော်ဒါဘောဟိတ္တပါလားနော်ဘာတံဝဲလည်းပြုတ်တယ်ဘောဟိတ္တဒါဘောဟိတ္တဘယ်နှခါဟာကသိပြီပြည့်စုံတာဘောဟာဘောဟိတ္တအဲ့ဒါအသိပြည့်မှာပါတယ်နဲ့ဘောဟာပြည့်တယ်ဒါကြောင့်အသိပြည့်ကိုရှင်းထားဟောတယ်နော်ပရိညာလည်းတော့ညာပရိညာဆိုတာသိဘူးပြိညာပရိညာဆိုတာဘွားမှုပါဘွားပြီးတော့ပြောအောင်လို့ပါမြတ်တာဘွားပြီးတော့ပြုတော့ဒီကဲမှာတန်ရကင်းသွားတော့ငါ့မှာငါ့အောင်တော့မဟုတ်ပါလားဆိုတော့မောင်ကြည့်ကြတဲ့ညာမကျင်းကျင်းအဲ့ဒီကျင်းနေတဲ့အချိန်မှာပရိစ္ဆေမှုကပြန်ပြတ်ပြတ်နောက်ဘောကိုသိချင်သေးတယ်ရှိပါဘူးဇနီးဘောကိုသိချင်တယ်ဒိဋ္ဌိကဇနီးဘောကိုလာတာကိုမခေါ်တဲ့ရင်နဲ့ဒိဋ္ဌိသီလပါရာကာဇာတိဇရမဏလာဘူးအဲ့ဒါကွာမလို့လာတာလာသေးရလားအဲဘွားချက်ပါဆိုတော့ပြောမသိမချင်းဘွားရပါလားဖေ။မနာမေးနော်အမှန်တည်းမချင်းဘွားလို့မလို့ကွာမတင်ခြင်းပေါ်လို့မလိုပါဘူးကွာဆရာဖခင်ပြောလိုက်တယ်ဒါလည်းဘယ်နဲ့ကြောင်းလဲဘယ်ချိန်နဲ့ရောက်တော့မပေါ်ရပါဘူးဆိုတော့မေကွန်ထွက်လာတာဘောနေရမတ်တယ်နဲ့ဖြစ်တဲ့ကလေးတခါလဲအော်ဒါဖြစ်တဲ့ပတ္တုကလေးကိုယ်ခန္ဓာဒုက္ခလေးမသိဘူးလားပေါ်တဲ့ဒုက္ခပြတဲ့ဒုက္ခဒါဖြင့်ဒုက္ခနာရဏရုပ်ပေါ်ရုပ်ပြည့်ရှိတာဝေဒနာပေါ်ဝေဒနာပြည့်စိတ်ပေါ်စိတ်ပြည့်ဒါရှိတော့
ဒုက္ခနဲ့ပေါ်နေလေးတွေဟာကတော့ဩဖြစ်ဒုက္ခဖြစ်ဒုက္ခလေးပဲရှိပါလားမလားဘုရားဖြစ်ဒုက္ခဖြစ်ဒုက္ခနှစ်ခုပါတော့ခန္ဓာကိုယ်ရဲ့ဘာရှိသေးလဲရှိပါလားအဲ့ဒါဘာမှမရှိဘူးဆိုပြီးမနက်ကညံတက်လာပြီရှိပါလားဟောဒါလည်းဒုက္ခဒါလည်းဒုက္ခဘောရံဒုက္ခပဲပြတ်တယ်ဒုက္ခပဲဘောရံကလည်းဒုက္ခလို့ရတယ်လို့ဆိုတော့သိမှုပေါ်ပြတ်တော်ကနေရန်ဒုက္ခဆိုတော့ပြတ်ဒုက္ခဖြစ်သွားတယ်။သိခြင်းဒုက္ခကလမ်းဆုံးသွားတယ်။သိခြင်းဒုက္ခကကြီးတယ်ကြီးသေးရဲ့။အဲသိမလို့ပေါ်တာလည်းဒုက္ခသစ္စာ။သိသွားတာလည်းဒုက္ခပဲ။အဲဒီတော့ဒုက္ခနဲ့ကုကုမနဲ့သိစမှာရှင်းပြီဆိုတော့မှရှင်းရမှတန်တယ်။ဒုက္ခတွေကုန်ပြောက်တာ။ခန္ဓာထဲမှာဖြစ်ပျက်ကိုရှာမလို့တော့ဓမ္မရည်ချုပ်ငင်းကရှားတွေ့သေးလား။ဖြစ်ပျက်ရှားတွေ့သေးရဲ့။အဲမတွေ့တဲ့အခါကျတော့မောဒါဒုက္ခသိမ့်သွားဒုက္ခသိမ့်ပြီတဲ့ဘဝနဲ့မှာမဉဏ်ကျန်နေတာမဉဏ်ကိုဉဏ်ကျန်နေတယ်နော်အဲဒါကျတော့သရကံဒီလို့သာဏေကမှာမထုတ်ပြီလို့ရှိနော်အဲဒီကျတော့နောက်တော့ဘာဒိဋ္ဌိခွာတဲ့လို့မလုပ်နိုင်တော့ဘူးဆရာဘုန်းကြီးမနဲ့ဒိဋ္ဌိပယ်ပြီမနဲ့ပယ်လိုက်ပါသိချာတော့ဘာမှမပူနဲ့တော့အဲ့ဒီပါပြောင်းပဲရောင်းနေရောင်းပါလားဆိုတော့မလာတော့ဘူးဆုံးပါနေရရှင်းရမှန်လိုက်ကြမှာဆုံးအောင်လေရဥပ္ပံတော်မကြီးတွေ့ရတော့ဟမ်ဆုံးလေရဆုံးရင်တော့ဒုက္ခသစ္စာကိုဖြစ်ပြမယူနဲ့တော့အောင်ဖြစ်တယ်ဒုက္ခပဲဖြစ်တယ်ပဲဒုက္ခပဲဆန်းနေလို့ပို့ရှုပြီးတော့ပို့ရရင်ချက်နေချက်ကျင်းရတာမြည်ပေးနေတာရှင်ကြီးပေးနေတာအဲဆုံးတဲ့အခါကျတော့မှာဘာရင်နဲ့ပြတ်ပေါ်ပါလိမ့်မလို့မောင်ကြီးမေးရင်ဘယ်နဲ့ပြောဒုက္ခနဲ့ကူပြောက်ဒုက္ခရင်ပြောက်လားပြောက်ဒုက္ခရင်ပြောက်သွားတာနိဗ္ဗာန်ပဲသဘောပါပါဒုက္ခရင်ပြောက်တာနိဗ္ဗာန်ပဲနိဗ္ဗာန်ဉာဏ်နဲ့ဉာဏ်နဲ့ဟောကူမှာပဲအေးပြီးတော့ဒုက္ခကိုပြီးသွားတော့မသိဘူးလားသိပါရဲ့အဲဒုက္ခကိုပြီးသွားပြီလို့သိတယ်အသိခံရတာအနိစ္စသိတာအသိညာအသိခံရတာအနိစ္စသိတာကညာညာအဲ့ဒီညာနဲ့နိဗ္ဗာန်နဲ့သွားတယ်လို့ရှင်းတာဘယ်တော့မှသိကြပါရဲ့ဒါလေးတော့ပြန်အကုန်ဒုက္ခသဘောကျဒါလည်းခါလို့ရှင်းကြနဂါရဝါရမရပူဇော်ရှိသေးရဲ့လားမရှိဘူးအဲ့ဒီဒုက္ခဆုံးတဲ့ညာလေးကဘယ်တော့ဆောင်ကောင်းလဲဆိုတာဟမ်နောက်တော့ဘာအကုသိုလ်တွေလုပ်ခဲ့လို့လဲအကုသိုလ်တွေကဘောဟောက်တာဖြစ်တယ်ကျုံပြီးတော့ဘုရားကအကုန်ဟောက်တာဖြစ်တယ်အဲ့တော့မှလည်းစိတ်ချိုးကြတယ်ဒီအလင်းကြီးနဲ့ကောက်ခဲတဲ့ကြည့်ခဲတဲ့ခုပြန်ရပတ်ခဲ့တယ်တက်ခဲ့တယ်ဖြတ်ခဲ့တယ်ဉာဏ်ရည်ကမှတပါပေါ့ဗျာအဲ့ဒီကံတွေကိုခဏဒုက္ခကိုမြင်တဲ့ညာကဒုက္ခအဆုံးမမြင်တဲ့ညာကတဏှာဖြတ်ဆိုင်တယ်အကျိုးပုံကိုပေးတယ်ဘာလို့ကောင်းမှာအဲ့ဒါကမဟုတ်ဘူးလို့လုတ်ထက်တာဘာဖြစ်ခဲ့ပြန်အဲ့ဒါလူဆိုတာကလူဖြစ်စေဘုန်းကြီးဖြစ်စေမသိဘူးပါခဲ့တာဒီကတော့မောင်ကြီးတဲ့တော့ညာနဲ့တဘုံကြီးပေါ့ကွာဟုတ်တယ်အောင်သူရဲ့ကံဒုနဲ့လေးပဲလို့ကြောက်လိုက်ပါတယ်။ဘာများလဲပြီးတာဒုက္ခချုပ်တဲ့နိဗ္ဗာန်ကိုတခါမြင်လိုက်လို့ရှင်။ဘဝတွေကမတ္တာပုံဖြတ်ချက်ဒါမှမဟုတ်ရှုံးမပေးနဲ့တော့သဘောပါ။အာဒါကလေလို့မလို့ဖြစ်ဘူးလားလို့အခုတော့မရှိတဲ့ပုဂ္ဂိုလ်ဒီထဲပါကြရတာပါပါပါမပါဘယ်မရှိတဲ့ပုဂ္ဂိုလ်ကခန္ဓာနဲ့သံဃာမဲ့မနဲ့သံဃာမဲ့မနဲ့မနဲ့ဆက်လိုက်တော့ခန္ဓာနဲ့ဆက်တဲ့အလုပ်ကမရှိခန္ဓာနဲ့ပဲကြာမှာလို့ပြောနေတော့မရှိဒါဖြင့်ဘုရားကလည်းရှင်းနေလိုက်တာလေဒီအရင်ကြားမနေတဲ့မင်းမျိုးလုတ်လာခဲ့တယ်အဲ့တော့ခန္ဓာရိလိုက်ချရတယ်ဆင်းရပါပါကပါဟနာဒီလိုမျိုးတော်ကနေနေတော့ကိုကျေးဇူးများဘူးကွာဒီဥရကလည်းဟောမှန်တယ်ရေးကြည့်တာ
ာဆိုတော့မရှိဘူးဆိုရရပါဘူးဆိုရပါဘူးတော့အဲကျမ်းစာကတည်းကရှိတယ်မက်တာရအခုတော့မရှိဘူးအဲ့တော့မိုင်းအောင်လုပ်တိုင်းရှင်းညဆင်းပါဘာမှမကြောက်နဲ့ဒါရင်းရရင်ပြီးတာပဲအဲဆရာဘုန်းကြီးအပေးတာလားလို့နေတဲ့ခါကျတော့မှအပေးတာမဟုတ်ပါဘူးတဲ့ဖြစ်စဉ်ဝတ္ထုသတ္တိသာရကညခင်ဗျားတောင်းခံပါတယ်နော်ဖြစ်စဉ်သတ္တိသာရကလည်းတသက်လုံးလူတော်မှရင်လုပ်တာဓမ္မတတိကစင်္သရိပုတ္တရာဒါရီမသွေးနဲ့ကွာငါပြောတာကအထုပါဒီလိုဖြစ်ပြအားထုတ်နေတာလုပ်ပါမယ်တသက်လုံးလူတော်ကလုပ်ကံရတဲ့ဒီခြင်းမျိုးမရှိပါဘူး။မရှိပါဘူး။မရှိပါဘူး။မဟုတ်ရတာကတည်းကမရှိပါဘူး။အဲ့ဒီပုဂ္ဂိုလ်တောင်လောက်တာ။အညီမနိုင်ပါဘူးဟုတ်တယ်။ဖြစ်တဲ့နေရာပေါ်ရ။အဲ့နောက်နောက်ပြရတယ်။နောက်တဲ့ကျတော့ပြန်ကြည့်တယ်။ရှင်းလား။ပူရရတဲ့။အဲ့တော့ဘုန်းကြီးတွေကဓမ္မတွေကဟောရှင်းရှင်းလင်းလင်းဆရာဘုန်းကြီးကသုံးပါနေတာ။ငါကဒီလောက်ခုကလောက်ဖို့ရည်ကြီးတယ်။ဒီမြာတွေဘာမှတွင်းနေဘူး။မလို့ဘူး။ကျင်းလား။မကင်စိမ့်လို့ပဲသဘောကျရတာ။ဟဲ့။ဒါဘာလို့อ่ะ။ဖြစ်တဲ့ဆုံးအောင်ပေါ့။နော်။မတန်းလို့ပေါ့။ဒါလို့ရမှာပဲ။ဖာကြီး။ဖြစ်တဲ့ဆုံးအောင်ပေါ့။အဲ့တော့အော်အနာရှိလို့ရှိရှိသေးတယ်ဆိုတဲ့အဓိပ္ပာယ်ပေါ်ပါပါလေအခုဆိုနာရီဆိုလူတွေရှိကြတာမသိမလားဘူးဆိုတော့ကျန်ဒီနာရီဟာဒီနာနဲ့ပြေတော့မှာအပယ်ပတ်တော့ဟုတ်လားအဲ့ဒါဒီဇလုံးကကဲမဲ့ယူမဲ့ရှိသေးတယ်ဆိုပြီးဒါလေးတော့ကိုယ်ကရအောင်လုပ်လိုက်ဒီစိတ်တော့ကြောင်းရမပြောင်းပေါ်ပါခန္ဓာနဲ့ဆက်မလားဉာဏ်နဲ့ဆက်မလားဉာဏ်နဲ့ဆက်ပြီးသားရှင်းရတယ်နော်ဉာဏ်နဲ့ခတ်ပါဖြစ်တဲ့သုံးမှုဉာဏ်နဲ့ဉာဏ်နဲ့ဆက်လိုက်ရင်ဒါအေးကဘာမှမကြောက်ဘူးကြောက်တယ်လို့သိတယ်အဲဒါကြောင့်ဒါလည်းရပါတယ်နောက်မကြစီနဲ့တစ်ခါတည်းပြေးပြန်နောက်မကြစီနဲ့ဆိုတော့ဘယ်သူမှမကြအောင်ဟိုအသေးနောက်မကြစီနဲ့ပြောအသေးကဥသွားလို့ဉာဏ်ကနောက်ကျသွားရင်လည်းဒုက္ခရောက်တယ်ရှင်းလားအဲ့တော့ဘောဟုသက်ရှင်တို့ညာနောက်ကြအောင်ပါဆိုပြီးညဉ့်ပိုင်းပြီးလို့ရှင်ကျွန်းထုံးနေကြတာမရှိဘူးဘာသာရင်းမိရင်းမိပါရင်းမိပြီအဲ့တော့ဘုရားအဘိုးဘာလဲရှိပါသေးလားဆိုတော့ပေါင်းလာဦးလားပေါင်းလာပေါင်းလာတယ်ပေါင်းလာရင်မင်းကဘယ်လောက်ပြောင်းခြေရင်းများတော့လို့မေးတော့ဘင်းရှင်းပြဒီရမဲတဲ့ခါမှာဘုန်းကြီးရှင်းပြရတယ်အများကြီးအကျိုးကျေးဇူးတွေပေါ်လာလိမ့်မယ်ဆိုတော့လူပြေကြောင်းဆောင်တယ်နတ်ပြေမှမသေးပြန်ပုံပေါက်တယ်ဒီလိုဖြစ်ရှိတယ်နော်နန္ဒီရလူပြေကြောင်းဆောင်တယ်ဒီမောင်ရံကြီးကနတ်ပြေတော့ဆန့်ခါသွားတယ်အဲဒီဘဝနာမနေ့ကမတွေ့ပါဘူးငါဆန့်ရတာဒီနေ့တော့ဘုံနေနတ်ပြေကအိမ်မှာနေချွေရံနေဥယျံနေနဲ့ဘာဖြစ်တာအဲ့ဒီကထားရှင်ပြားတဲ့ဒီဆက်ပြီးရတော့အကျိုးဆိုးတွေပါမြို့ပြမန္တန်ရဲ့ကြားဆော်လို့ဒီမှာပုံပေါက်နေတာ။အော်မသိဘူးကပုံပေါက်ကိုရှင်မောင်ကသိ။ဘယ်မသိသေးဘူးနန္ဒီရလူပြပါ့။အဲ့ဒီနန္ဒီရမှားလိုက်ကြ။ရှင်ခါရှင်ပြားလူပြကြောက်သွားတဲ့ရှင်။နန္ဒီရကလူပြကမျိုးနဲ့ဒီလိုစီစဉ်နေစွန့်ပြီးကျိုးလာပြီးတဲ့ကတော့တုံးဆောင်ပါခါပြောလိုက်ပါလူတွေကစီစဉ်ကမျိုးနဲ့ဒီလိုပေါ့။နောက်ပြီးစီစဉ်ကကျိုးနဲ့တူတယ်။မှားတော့မှားလိုက်တယ်။မှားလိုက်တဲ့ဆံတိုင်းနဲ့ဆံမောက်တိုင်းကပြန်။ပြန်လာပြီးနေတယ်။ဆုံးလိုက်ပါလေစားပြီးနောက်ပြီးဆံခံစားပြီးခဏကြည့်။ကျင်းရတယ်ဘယ်ရနိုးတဲ့ရှင်ကွာကျော့အဲ့ကလူကမသေးခင်ကခုလိုပြုထားတယ်။နတ်ပြည်သောကြီးဘုံပေါက်နေတယ်။ဟုတ်ပါရဲ့လား။ဘုံမသိရင်ပေါက်နေတာ။ဘယ်ရသေးသလား။အာငါကိုယ်ရင်တွေ့တယ်ဦးသားငါအမင်းတွေဘုံမလိုပါဘူး။
အဲ့ဒါဒီကိစ္စကိုရှင်းမသိခင်ကပေါ့ပေါ့နော်ခင်ဗျားတို့လောက်ခံတဲ့အကုသိုလ်မသိခင်ကမနေရမိတရားဟုံးတော့ကိုယ်ကအရှင်းနဲ့တပည့်ဒေဝကြီးတွေလည်းရှိဘူးတွေခြူလို့မသိခင်ကပေါ့ပေါ့ရင်းမိတဲ့အကုသိုလ်တွေဟောပေါ့တဲ့အကုသိုလ်တွေဟောတယ်ပြတ်ပါပြတ်ပါဟုတ်ပါဒီလိုပဲအကုသိုလ်ကံမှန်ဝိပါကတအနန္တရာကာမပိစိနာပိစိယကုသံကံမဝိပါဒတံကာမပိစိနာပိစိယသေဘုရားကမလာဘူးလားဘာမကောင်းလို့မကောင်းလို့ပြေးတယ်မသိနေတာရင်းမိအဲ့ဒီဉာဏ်ရမလေးဟာဒီမင်းညာမရသေးတဲ့ရှင်ဟိုမှပြီးရတယ်တောက်တယ်ဉာဏ်ရရသူရဘောဘောနဲ့ဒီလိုလားသင်္နတ်ဖြစ်ဖို့သဘောပါကြအဲ့ဒါကငါတို့ကညံ့နေရတယ်။ညံ့နေညံ့ရတယ်။ညမဲ့ဒုက္ခကျတဲ့နိဗ္ဗာန်တခါမှာဟိုမှာအကုန်ပဲ။ညင်းပြီညင်းငယ်လို့သိတော့ညင်းမိတာ။ဒီလိုမဟုတ်တော့ဘူးရှင်ဟောအရှင်ရဲ့နတ်ပြည်ပုံတော့တယ်လို့ငရဲတယ်ပေါ့တော့တာ။စနိုင်ပြီဦးလား။အဲ့တော့အဲဒီသူရနဲ့အဲဘုဘဝနဲ့တောင်းနေတာဆရာဘုန်းကြီးပြောတဲ့ဓမ္မတွေသိတော့မှအဲဒီကနေတဲတဲ့ငရဲမီးဒီကနေတဲတဲ့ငရဲဦးဒီကနေကျဲရတယ်ရမှာရမှာအခုဘုန်းကြီးကျမ်းမင်းကြီးကကောင်းတာနေတယ်ဟုတ်နော်တိုင်းမူးရှိတိုင်းမူးရောက်လာဟုတ်လားဟုတ်လားတိုင်းမူးကနေရလိုက်အောင်ရှိဒီမိတွေပဲမကုန်းနေရလူတွေအတိုင်းမနဲ့သူတယ်ဒီငင်းမိတွေပေါ့အောင်လူတွေကလောက်ထားတာဟုတ်လားလူတွေကငင်းနေရောငင်းပါဘူးမညာနဲ့လည်းငင်းလိုက်မရဘူးလားအဲ့တော့နောက်ကတော့ဒါကလည်းဘိုးဘတန်ကနေဖို့အချိန်လားတဲ့ဒါရင်ငင်းတတ်ဖို့အချိန်ရောက်သလားဆိုတော့ကိုရင်စဉ်းစားကြငင်းတတ်ရှင်းမလားမရှိသေးတဲ့ပုဂ္ဂိုလ်ပြန်လာအောင်ရှင်းမှာမနှုတ်ဒီသားမိတွေလည်းပြောဖို့မလိုပါဘူးရှိတဲ့ပုဂ္ဂိုလ်တွေပြန်နေတော့ငင်းကြပြီ။ဟုတ်ပါတော့ပြောရအောင်။ငင်းကြရင်တော့ပြောရအောင်။ဒါကခဏလေးပြန်တိုင်းဖြစ်ဖြစ်ဆုံးလည်းပဲ။ဖြစ်ဖြစ်ဆုံးနဲ့အာဒုက္ခတွေချုပ်ပေါ်လို့ကိုယ်တိုင်သိပြီးကြတယ်။ဒုက္ခကြံပြေးပါဘူးလို့မမှန်သိပြီ။၃မိနစ်ပဲသိပြီ။အမှပြောက်ပြီးတော့ပေါ့လေ။ဒါကဥမာကုန်သိမ့်တာ။ငရဲမှရှိတဲ့မိတွေငင်းအိုးတွေပါတွေကုန်သိမ့်တာ။သဘောပါအဲ့ဒါကအနာရှိရင်ဆဲရှိတယ်ဆိုတော့ပေါ့ဗျာ။မှန်ပါဘူး။ဒီဇာနာရင်းရှိလို့မရှင်းနဲ့ကုလာရင်ကြောက်မပြောက်။ကြောက်ပါ။အေး။ဒီပြန်လာတော့မောင်းရတယ်ကြမ်းပါလေ။ဆဲရှိနေကိုရေးသပေးသွားတယ်တခါမြန်လိုက်ချင်း။သဘောပါကြ။အဲ့ဒါရဟန်းကမေးလို့ဒိဋ္ဌိပြောတာဘာလို့လဲဘာလို့ပြောဆိုတော့ဟိုမင်းကဖြစ်တဲ့ရှိတော့ပေါ့။အနာရှိရင်စိတ်ကြိုက်တဲ့ပုဂ္ဂိုလ်ရှိစစ်စစ်ရှိုံပဲဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ရှိုံပဲတဲ့အဲ့ဒါဆောင်းလိုက်ရုံပဲဆောင်းလိုက်တော့ငါ့ကောင်ကရှိသေးတယ်အဲ့ဒါဒိဋ္ဌိတုပ်ပါဒိဋ္ဌိကိုကြရဲဆိုတော့ခဏကငြိမ်းတောင်းနေတာလေငရဲလို့ဘောဘောဆူးနေတာလေဟာညာရှိသေးတယ်ဒါဒိဋ္ဌိကသွားတယ်ကဘာသာဒီကသွားတယ်အဲ့ဒါငရဲလို့ပါဘူးဒီမှာအေးချမ်းနေလို့တော်ပါဒီကနေ့သင်္ကန်းသိမ့်ဖို့ချင်းဒိုင်မောင်းနဲ့သိမ့်ဖို့ချင်းမရောက်သေးဘူးလေရောက်ဒါဖြင့်အာဒီလုံးဝနေမယ်ဟုတ်ဘူးလားရုပ်ဆောင်ဆုံးပြောကြပါစို့ဟောစီပိုင်းတောင်းနောက်ခါရမယ်မဆွဲဘူးလေဒီကနေ့ကောင်းမကငရဲ့သိမ့်တော့ငဲမင်းကြီးနဲ့ကိုရှေ့ထားရမယ်မဆွဲဘူးလေဘာကြောင့်လဲဆိုတော့ဒီကနေ့လည်းမင်းပေသွားတော့အမှန်တည်းကိုကွာသွားရောက်ပါမမရောက်ဘူးအဲ့ဒါဒီပိုင်းရင်တော့ခါငင်းဥသိင်းကြီးငင်းမင်းကြီးနဲ့ရှင်းထားလို့ဆိုတာနောက်ကြရဓမ္မတွေမတိုက်တွန်းတဲ့ဘူးလားတိုက်တွန်းတဲ့လေဆိုတော့ပေါ်လာဒါပြန်အနာကြီးကြီးတဲ့စကားကိုဆရာဘုန်းကြီးဒီနေ့ဟောနေတယ်ဆိုတာတော့သိသွားပြီဒါကဓမ္မတွေလူပြေမှာအကြောင်းဆုံးနတ်ပြေပုံပေါ့လူပြေမှာအကုသိုလ်လုံးငရဲပုံပေါ့ဟုတ်လားဟုတ်ပါဘူးကုသိုလ်ကခဏလေးကယုံနေအမှုတွေကမယုံဘူးဆိုတော့ကောင်းမှာပေါ့ဟုတ်လား
လို့ရှိရင်မယုံလို့ရှိရင်လည်းခင်ဗျာဉာဏ်ပညာမရတဲ့နဲ့သိကြည့်ပါဟုတ်လားသိကြည့်တဲ့အခါမသိခင်ကိုတည်းမြင်ရတယ်ဘုရားမချုပ်ခင်မြင်ရတယ်ဘာကြောက်ကြတော့ဘာမှမပြီးတော့မှာပါပဲဆိုအဲ့ဒီကျင်းကမြေကြီးနဲ့ကြားရတယ်အရှင်သာတဲ့ပုဂ္ဂိုလ်တော့အဲ့ဒီကိုမြတ်ပါဘူးကကိုထောက်ထားတဲ့ပုံကိုမမြင်ရဘူးမြင်ပါဘူးအဲ့ဒီကမနှံ့တာလေဦးလားနှံ့တာငါသားကိစ္စမယားကိစ္စနဲ့ရှင်မြုပ်ကိစ္စနဲ့ရှင်ကုန်းကကိုကျိုးနဲ့ပြီးဘုမတော်မှလည်းငါသိနေပြီဆိုပြီးတော့မှသိပြီးမှဘယ်နည်းချုပ်တာလဲချုပ်နေတယ်ဟိုဦးလေးကမနာဘူးလားနာပါအဲ့ဒါရှင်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 ရှိတော့ညမချမ်းမှာကောင်းနားမှပြန်မယ်ဆိုတဲ့စိတ်ကမမွေးနဲ့ခဏညာတော့နားမှမမွေးနဲ့တက်ပါမမွေးရဘူးဆိုတော့မဟုတ်ရဲ့ဓမ္မတွေပေါ်လာ။ဒါကြောင့်ယနေ့လိုရမယ်ဆိုတော့ညရပြီးပြအောင်လုပ်ချက်။ညီနေမိသားပြန်ပြအောင်လုပ်။တခါခါပြအောင်လုပ်ပါလေ။ဒီစိတ်ကိုသံဃာထားရမွေးလို့ရှင်းခင်။ခမည်းတော်ကိုယ်ကိုယ်သနာတဲ့ချက်ပါမှာ။မလုပ်ဘူး။အဲဒါကငောင်ပြောအောင်နေချက်ပြီးတက်ကောင်းတာကောင်းနေနဲ့နေမယ်ဆိုတော့အဲဒါကိုယ်ကိုယ်သနာရမှာ။ဟုတ်ကဲ့။ဘုရားသနာရဘုရားပြန်ငြိမ်းချင်းရမယ်။ငြိယောသိမ်းရမယ်။ဒါကုတ်ကိုသနာရဘုရား။ဒါလို့သိမ်းရမှာပြည့်ပြည့်ဆောင်းအောင်ချူရ။ဆန္ဒပြအောင်ချူရ။နိဗ္ဗာန်တွေ့အောင်ချူရ။ရှင်းလင်းရင်ကိစ္စပြီးမှာတော့။သဘောပါလား။ဒါကြိုင်နေဒီရင်တော့ရတယ်။အာမင်။အာမင်။